ချိန်လေးတိုင်းမှာကိုယ်တည်းရစရာတွေပေါ်လာမြဲချင်းမမေ့ဘူးသိရလားကံမဆုံးလဲမမေ့နိုင်ဘူးလေဥကန်တော်များဟောချမ်းနေလာဝေးစတဲ့ပြဝေးမြဲဝါရွှေနုပွင့်ပြူရင်နေလိုက်ခုံသွားချုံနေတော့ကိုယ်ချိန်လေးစကားလေးပြောသလိုပဲသူကိုနာရောက်လာပြီးတော့ကတ်ထိုင်တော့သလိုပဲဒီချိန်ဆွေးဟောင်းတစ်ပါးလေးဟာချစ်စရာလေးပါကွယ်ချစ်စရာလေးပါကွယ်ကိုယ်လက်ကလေးတွေနှွေးထွေး